လီဗာပူးတင်ဟာပထမအကြော့က3ဂိုးကိုမရှိနဲ့ရှုံးနေခဲ့တဲ့ဘာစီလိုနာအသင်းကို4ဂိုးကိုမရှိနဲ့အနိုင်ပြန်ယူကအန်ဖီမာအစ္စတန်ဘူထပ်လာပါတဲ့ညတညကိုဖန်တီးပြီးချန်ပီယံလိဘောလုံးပွဲကိုထိုက်ထိုက်တန်တန်တက်ရောက်နိုင်ခဲ့ပါတယ်။အဓိကတိုက်စစ်ကစားသမားတွေဖြစ်တဲ့ဆာလာနဲ့ဖီမီနိုတို့တန်ရာကြောင့်မပါနိုင်တဲ့လီဗာပူးအသင်းရဲ့တိုက်စစ်မှာမာနေ၊အော်ရီဂီနေ၊ရှာကီရီတို့ပွဲထွက်ခဲ့ပြီးကွင်းလယ်မှာတော့ဖာဘီညို၊မီနာဟာဒင်ဆန်တို့ကစားခဲ့ပါတယ်။ဘာစီလိုနာအသင်းကတော့ပထမအကြော့ကလူစင်းအတိုင်းပဲပွဲထွက်လာခဲ့ပြီးတိုက်စစ်မှာမက်ဆီနဲ့ဆော်ရက်တို့တွဲဖက်ကလူဆုံးခဲ့ပါတယ်။လီဗာပူးဟာပွဲစကတည်းကဂိုးရဖို့ကြိုးစားခဲ့ပြီးမျက်နှုံးမြင့်ကစားခဲ့တာကြောင့်ဘာစီလိုနာအသင်းအခက်တွေ့ခဲ့ရပြီးစောစောစီစီပဲဂိုးကန်သွင်းခွင့်တွေပေးခဲ့ရပါတယ်။ဂိုးလိုချင်နေတဲ့လီဗာပူးဟာပွဲချိန်9မိနစ်မှာပဲအဖွင့်ဂိုးရခဲ့ပါတယ်။ဘာစီလိုနာနောက်ခံလူတွေတားဆီးနေတဲ့ကြားကဟန်ဒါဆန်ရဲ့ကန်သွင်းခဲ့တာကိုစတီကန်ကာကွယ်နိုင်ခဲ့ပေမဲ့အသင်းရှိနေတဲ့အော်ရီဂီကအနီးကပ်အနေထားကနေအပိုင်ပိတ်သွင်းယူခဲ့တာပါဒီကိုဟာအော်ရီဂီအတွက်ချန်ပီယံလိပြိုင်ပွဲမှာပထမဆုံးသွင်းဂိုးဖြစ်ခဲ့ပြီးလီဗာပူးသမိုင်းမှာ50ဦးမြောက်ချန်ပီယံလိကိုသွင်းခဲ့သူဖြစ်လာခဲ့ပါတယ်ကိုရပြီးနောက်မှာလေလီဗာပူးကပဲဖိကစားခဲ့ပြီးရောဘတ်ဆန်ရဲ့အားပါရီကန်ဇက်ကိုစတီကန်အသေးအတန်ကာကွယ်ခဲ့ရပါတယ်ပွဲချိန်14မိနစ်နောက်ပိုင်းမှာတော့ဘာစီလိုနာအသင်းကအမြန်နှုန်းနဲ့ကစားနေတဲ့လီဗာပူးအသင်းရဲ့တန်ဖိုးကိုချဖို့ကြိုးစားခဲ့ပြီးအခွင့်အရေးတွေလည်းဖန်တီးနိုင်ခဲ့ပါတယ်ဘာစီလိုနာဘက်ကမက်ဆီ၊ကော်တင်ဟို၊အယ်ဗာရိုရဲ့ကန်ဆက်တွေကိုလီဗာပူးကိုယ်သမားအယ်လီဆန်လက်ဆန့်ပြကာကွယ်နိုင်ခဲ့တယ်လို့လီဗာပူးနောက်တန်းကလည်းမက်ဆီနဲ့ဆော်ရက်တို့ကိုထိန်းချုပ်ကစားနိုင်ခဲ့ပါတယ်။လီဗာပူးကတော့အခွင့်အရေးရရင်ရတယ်လို့အမြန်နှုံးနေတဲ့ဘာစီလိုနာအသင်းကိုဒုက္ခပေးဖို့ကြိုးစားခဲ့ပြီးပထမပိုင်းမှာတကူကိုမရှိနဲ့နိုင်နေခဲ့ပါတယ်။ဒုတိယပိုင်းမှာတော့ကလော့ဖ်ဟာရောဘတ်ဆန်ကိုဝိုင်နယ်ဒန်နဲ့လူစားလေးခဲ့ပါတယ်။အဲ့ဒီလူစားလဲမှုဟာမှန်ကန်တယ်လို့ပြောရမှာဖြစ်ပြီးဝိုင်နယ်ဒန်ကလူစားဝင်လာပြီး7မိနစ်အတွင်းမှာပဲ2ဂိုးသွင်းပေးခဲ့တာပါလီဗာပူးအတွက်ဒုတိယဂိုးကိုပွဲချိန်54မိနစ်မှာငါတောင်မန်ကနေအာနိုးဖြတ်ထိုးပေးတာကိုဝိုင်နယ်ဒန်ကကန်သွင်းယူခဲ့တာဖြစ်ပြီးတော့2မိနစ်အကြာဖြစ်တဲ့ပွဲချိန်56မိနစ်မှာဝိုင်နယ်ဒန်ကပဲဘဲတောင်မန်ကရှာကီရီတင်ပေးတာကိုခေါင်းတိုက်ကတတိယဂိုးသွင်းယူပေးခဲ့တာဖြစ်ပါတယ်ဝိုင်နယ်ဒန်ဟာချန်ပီယံလိမှာလီဗာပူးအတွက်ဂိုး3ဂိုးသွင်းယူထားပြီးအဲ့ဒီ3ဂိုးစလုံးကဆီမီဖိုင်နယ်အဆင့်မှာပဲသွင်းယူခဲ့တာဖြစ်ပါတယ်ဒါအပြင်ဝိုင်နယ်ဒန်ဟာချန်ပီယံလိမှာဘာစီလိုနာအသင်းကိုလူစားဝင်ပြီးနှစ်ဂိုးသွင်းနိုင်တဲ့ပထမဆုံးကစားသမားလည်းဖြစ်လာခဲ့ပါတယ်။အဲဒီနောက်ပိုင်းမှာတော့ဘာစီလိုနာအသင်းဟာကော်တင်ဟိုကိုထုတ်ပြီးဆယ်မီတိုကိုလူစားလေးကခံစစ်ကိုအားဖြည့်ခဲ့ရပါတယ်။ဒါပေမဲ့စိတ်သက်သာအရာရောအိမ်ဝင်အားနဲ့ပါအားတက်နေတဲ့လီဗာပူးအသင်းကိုတားဆီးနိုင်ခြင်းတော့မရှိခဲ့ပါဘူး။ပွဲချိန်89မိနစ်မှာတော့လီဗာပူးအသင်းထောင်းကန်ပေါ်ကန်ခွင့်ရရှိခဲ့ပြီးဘာစီလိုနာအသင်းအသင့်မဖြစ်တာကိုအာနိုကအခွင့်ကောင်းရှုကတင်ပေးတာကိုအော်ရီဂီကအပိုင်ပိတ်သွင်းယူခဲ့တာဖြစ်ပါတယ်။လက်ကျန်ပွဲချိန်တွေမှာတကူရတာနဲ့ဘောလုံးပွဲကိုတက်ရောက်နိုင်မှာဖြစ်တာကြောင့်ဘာစီလိုနာတို့အစွမ်းကုန်ကြိုးစားခဲ့ပေမဲ့လီဗာပူးအသင်းဟာအန်ဖီးမှာအကောင်းဆုံးထိန်းချုပ်ကစားပြီးသမိုင်းဝင်နိုင်ပွဲကိုရယူကဘောလုံးပွဲကိုထိုက်ထိုက်တန်တန်တက်ရောက်ခဲ့ပါတယ်ဘာစီလိုနာအသင်းကတော့ပြီးခဲ့တဲ့ရာသီကလည်းရိုမာအသင်းကိုအိမ်ဝင်မှာ၄ဂိုးတကိုးနဲ့အနိုင်ရပြီးအဝေးကွင်းမှာ၃ဂိုးကိုမရှိနဲ့ရှုံးနေပြီးချန်ပီယံလိဂ်ကွာတာကထွက်ခွင့်ရတယ်လို့ဒီရာသီမှာလည်းလီဗာပူးကိုအိမ်ဝင်မှာ၃ဂိုးကိုမရှိနဲ့အနိုင်ရခဲ့ပေမဲ့နှစ်ကြော့ပေါင်း၃ဂိုး၄ဂိုးနဲ့ရှုံးနေခဲ့ကဘောလုံးပွဲနဲ့လွှဲချော်ခဲ့ရတာဖြစ်ပါတယ်